အနန္တ၅ပါးကိုရှ िख ောပါဤဖုရားဥ3ကျေအနန္တ၅ပါးရှ िख ောပြီးတဲ့နောက်ဘုန်းကြီးရှေ့ပိုင်းမှာသချင်းတန်ကြာဖျားဖြစ်ဆိုတဲ့တရားဟောမယ်လို့ညင်ညာလိုက်ပါပြီ။အောင်မေမှာပေါ့လေတချို့ကလည်းကွာသချင်းတန်ကြာလို့ဖျားဖြစ်တဲ့ဟာသချင်းဆိုတန်တယ်ဘုန်းကြီးဆိုတော့သချင်းဆိုခြင်းဒါနဲ့အမီတွေရှောက်ပေးနေတာပါကွာလို့လည်းအောင်မေချင်းအောင်မေပဲလိမ့်မယ်တချင်းတန်ကြားလို့ဖျားဖြစ်တယ်ဆိုတော့လေခမည်းတော်ပြည်မျိုးကကြုတ်ခိုးတချင်းလို့ဒီလိုဆိုလွန်တာပေါ့လှုပ်ချင်လှုပ်ကြပြီလိမ့်မယ်ဟုတ်တယ်လေဒီလိုဆိုလွန်တာပေါ့ဆိုတဲ့တချင်းကလည်းတပြေလုံးနှံ့သွားဟိုမျိုးရောက်လည်းဒီလိုဆိုလွန်တာပေါ့ဟိုရွာရောက်လည်းဒီလိုဆိုလွန်တာပေါ့ဒီလိုဆိုလွန်တာပေါ့လွန်ကုန်ကြပါပြီယောက်ျားတွေမှဆိုတယ်အောင်မေမိန်းမတွေကလည်းရှင်လဲဝဲလွန်တာပေါ့နော်ဝက်ပေါက်လို့အာသူခင်းနဲ့သူပေါ်တဲ့သချင်းတွေအပြစ်တင်စရာမလိုပါဘူးဤထဲဆန်ရှားစီရှားရှားပါတယ်ဆိုမှဟိုသချင်းရရှိသေးရှိတော့ရှိတယ်ရှားတယ်ရှိတော့ရှိတယ်ရှားတယ်သူခင်းနဲ့သူပေါ်လာဒါကြောင့်တရားနာပိသကြီးဒီလိုဆိုလွန်တာပေါ့လဲမလုပ်ကြနဲ့သချင်းတန်ကြလို့ဖျားဖြစ်တယ်ဆိုတော့ဖေတော့မောင်တော့သချင်းမဟုတ်ဘူးဗျဖျားဖြစ်လို့တဲ့သချင်းဆိုတာတော်ကြသဘောပေါက်လာပါလေကျုပ်ကလည်းသချင်းနေနဲ့ပတ်သက်ပြီးတော့ဘဝသနာအင်မတန်ကြီးခဲ့တဲ့သချင်းမှဟိုဘုန်းကြီးပါတရားနာပြိဿဝါသနာကြီးလွန်လို့ဒီဝါသနာကြောင့်လည်းကျုပ်ဒုက္ခဖြစ်ခဲ့ဘူးပါတယ်ဒုက္ခဖြစ်တာလေးပြောရအောင်ကျန်ဒီကမှာတရားနာပိသမောင်မြတ်မောင်ဆိုတဲ့လူတယောက်ရှိတချင်းစုအင်မတန်ကောင်းကြောင်းရောက်လာရင်သူကဘင်ဂျူလေးနဲ့ကျုပ်ကလည်းသူရောက်လာမှစီးတဲ့ဝါနဲ့တွေ့ရ။ကိုင်မင်းတီးกว่าငါစီးဝါလိုက်။နောက်ငါတီးမဟုတ်မင်းစီးဝါလိုက်။သူတချင်းစုကျုပ်ကစီးဝါလိုက်အဲ့ဒီသချင်းကျုပ်ကအတော်သဘောကျတယ်နိုင်ငံတော်ခေါင်းဆောင်ကြီးများကြဆုံးတဲ့သချင်းစစ်ကြီးလားစစ်လေးလားမသိပါဘူး6ခွဲလား9လဲမှလားမပြောတတ်ဘူးအဲ့ဒီသချင်းကျုပ်ကရေးယူတယ်အသံသွားနားထောင်ရင်ခိုင်းငါဆိုကြည့်မယ်မင်းစီးလိုက်ဟဲ့အဲ့ဒီဝါသနာဝါသနာပိသဟိုနည်းနည်းလေးနားထောင်ကြည့်ဦးမလားဆိုရမှရှက်ကျက်ရောက်ဘောပိဇာကနားမထောင်ကြတော့ဖြေမှန်းဖြေပဲကျုပ်ကတော့ကြဖုန်ကြီးဆိုတော့ကရုန်းကြီးနဲ့ကောင်းမှုရပိဇာကြီးဟိုကျုပ်ဝါသနာပါတာလေးပြောမလို့နည်းနည်းလေးနားထောင်ကြည့်ဦးမလားမှန်မှန်မှန်တောင်းဆိုမဲ့လူလည်းရှိသားနော်ဒါကျုပ်ပြစ်လွတ်တာပေါ့လေဖုန်ကြီးကသချင်းဆိုသကွဆိုသူတို့ကနားထောင်ကြတယ်ဆိုလို့ပါဗျာလို့နားထောင်ကြည့်တရားနာပိဇာကမ္မပြေလွတ်လာရဲ့ဟေကိုအောင်မောင်းကြိုင်ငါအခါကကြံရွယ်ဖြစ်ရတဲ့ကံကြမ္မာရဲ့ရဲဝအောင်ဆောင်ဘာတဲ့တို့ရဲအလုံးလုံးလေးငါပြစ်ထားတာကိုဟဲ့အဖျားတော်တတ်ကြဘုန်းကြီးအကုန်ဆိုလို့မကောင်းဘူးမကောင်းမရင်ငါများများမချမ်းဘူးတလုံးချမ်းတာဟဲ့နားထောင်ကြည့်ဗမာပြည်လွတ်လာရဲ့ဟေကိုအောင်မောင်းကြိုင်ငါအခါကကြံရယ်ဖြစ်ရတဲ့ကံကြမ္မာရဲ့ရဲဝအောင်ဆောင်ရော့ရဲကြီးဟဲ့စီးကြိုက်ဝါကြိုက်လှုပ်စမ်းပါဗါတဲ့ဗါတဲ့ပြစ်တစားမိစ္ဆာတတ်လို့ညာတမတနာပဲပြုရလေတော့
เอ้ยเอ๊ะดุมาบ่ซาตะตะใส่มวยลูปิ่วชาจะเรลูกาละเยตะโบจะเยตะโบตะเมအောင်မန်းကိုစုခုမဲ့ဗမာရဲ့မန္တန်ရင်ရိုင်နှောင်းပေါ်ကွယ်ညီညာရစီကွယ်ဗမာလူလူရဲ့တရားနဲ့ညီစွာဗမာမှရင်သွေးနဲ့လေရာနော်ငါတို့ပြည်များတလုံးနဲ့ဆိုရတာဖသငန်းကညီမနေဘူးလားလေနေပါသည်တလုံးလာဆိုကြတော့ပြီးတော့ဗါတဲ့တိုင်းသားပြည်သူလူလူအများရဲ့မချိစရာဖန်လာပြန်နေအမိမေသာရင်နေငါလူခုကိုရမဲကျုံလာပြန်တော့တဲ့တိုင်းသားပြည်သူလူလူအများရဲ့မချိစရာဖန်လာပြန်နေအမိမေသာရင်နေငါလူခုကိုရမဲကျုံလာပြန်တော့โอ้โอ้ดีโลซัวมาเนาะพี่จีรุหมอบูโอก็ต้องลงเยถ่าดาโกเปียโอโอโอโซบะเนะลุซีไกดีโลซัวมาทะชินซูดาโอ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 จี้อะเมยีตะตวยซวยเอซีมะนายตองหามะยะเดนินโดเมษาလက်ချက်ဦးလို့ဦးမြနဲ့ဆရာချိုးရဲ့ဆရာရာဇက်နဲ့မန်ပါခိုင်တို့ရဲမရဏလန်ကိုမြန်းမြန်းရရှာတဲ့ညီနောင်နှစ်သွဲမှန်းမြော်လို့ရဲ့ဇာတာတခွင်ဆန်းကျင်လာတဲ့မလျှော့ကြနဲ့ပမာရူရဲ့နောင်တဘူးကြရင်လက်တွေ့ပြရာအိုင်ဘာပြောကျင်သေးလဲအစင်းကိုပြေးလို့အတန်ဆန်းကြည့်တာပါကျုပ်တန်ကန့်နေလို့ခံကြမကြ။ဟာလန့်တာကွာ။အော်ဓာတ်ပုံရိုက်တာနဲ့တူပါရဲ့။ငါရန်ကုန်နှစ်ညဟောွယ်ပရိသတ်2000ကျော်လိုက်နဲ့ရက်လိုက်တဲ့ဓာတ်ပုံရှက်ပြီးပြတဲ့အတိုင်းမတဝင်းဝင်းနဲ့တခါတခါလန့်လန့်သွား။ကဲကြည်တော့ကောင်းပြီလေတရားနာပြိဿကျုပ်အတန်ကအော်ရင်တော့ဟန်ကြပါအခုကျုပ်လာလာနှိပ်ပေးနေတဲ့တရုတ်ကြီးလိုပေါ့ဟုတ်တယ်နဝင်းကတရုတ်ကြီးလေစကားပြောပဲတော့မှမဖြောင်းဆက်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 ဆရာတော်ဖရမထစ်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 နေတာဒီထက်တရားနာပြိဿဘ ᱹ ဟိုဘ ᱹ မဒေဝီသချင်းမြသူကကျုပ်ဆိုဗျာသချင်းဆိုတယ်တလုံးမှမထစ်ဘူးကျုပ်တန်လည်းတရုတ်ကြီးလိုပေါ့လေကျုပ်တန်လည်းတရုတ်ကြီးလိုပေါ့တရားနာပြိဿတလုံးမှမထစ်တလို့ပေါ့တရားနာပြိဿနည်းနည်းလေးဆိုကြည့်လိုက်တော့လေကျုပ်တန်အဆင်ပြေပါတယ်တရားနာပြိဿ Guys ဒီတော့ကောင်းပြီတရားနာပြိဿအခုခင်ဗျားတို့ကိုပြောနေတဲ့သချင်းကိုဆိုပြီးတော့ဘုန်းကြီးလေသင်တန်းတက်ထားအဲ့ဒီဘုန်းကြီးနဲ့သချင်းဆိုပဲဖြစ်တယ်မောင်မြတ်မောင်တရားနာပြိဿရေးဘာအကြောင်းကြောင့်ရတော့မသိဘူးပေါ့တောင်ပြုံးကွယ်တွင်ကြီးကျိုးစွဲချသေးပါရောပြိဿရေးပြိဿကြီးမောင်မြတ်မောင်ပါဖြစ်တယ်ကျိုးစွဲချသေးတယ်ကျိုးစွဲချသေးတော့ကျုပ်လည်းမနေနိုင်လို့သွားကြည့်တယ်တရားနာပြိဿလေမင်းကရှည်ကြီးမျက်လုံးညပြူလို့ရှားကြီးကထွက်တဆေမကြောက်ဘူးပါဘုန်းကြီးပြန်နေနာနေခဲ့လှပါပြီမသားရည်နာစောင့်ခဲ့လှပါပြီတဆေမကြောက်ဘူးပါဘူးအဲ့ဒီနေ့ကတော့နေဝင်ဤသရောလေးကြောင်းပြန်နဲ့ဓာမီလည်းမပါဘူးအသားမကြီးလေးခါကြညှက်လို့ကျုပ်ကတိုက်ခဲတရားနာပြိဿတယောက်ထဲအိတ်တယောက်ထဲအိတ်တော့တိုက်ခဲဝင်မျက်မှောင်ရဲ့မျက်နှာကျုံမျက်စီတွေကမထွက်ဘူးကြောက်လိုက်တဆေမကြောက်တဲ့ဘုန်းကြီးဒီထက်တရားနာပြိဿကြောက်ကြောက်နဲ့တကားပေါက်ကလေးဖွင့်ပြီးတော့ကျုပ်ဝင်သွားတယ်
就这个毛里困比较带车来问来有这样的比较叫叫你的话把表高我来不及干你王府口腔啊就让我但是面貌来了这样我说你们雷毛叫的爱里中啊面貌来了比说比这样的比较叫叫你但每个人没把着看见你查的啊咱们这三个里头比起码路来越来哟喵为哪部讲白钱啊叫一模店你们的就要嘛空下来的就面貌天哪部这包包西单的爱的讲就一头刚刚都讲不久了我的那我的那不行了家长这样那不行了我的那八座那位这样那不行了啊几个呢那清楚进入有没有会比如的清南家培养起路来清楚保护一下啊家长这样那不行了啊第我的那种都可批开不了表面比把的片那清南家培养起出来你能不能表家走地妈妈好吧不别的地后妈地后妈别的就别妈妈地后妈的样哪别的哎你地后妈的样哪别的也看你妈里的样哦这都啊陪那的话咋空的样啊陪那咋空的样的帮我卸药不别没办法的多的啊别啊啦有的要的盲动的马个里的要的清楚咱家的燕那场来嘿大娘那场来那清黑那场来嘿说的格里马里出来萨拉亚巴里马里达米拉达萨玛尼地达马拉尼贝萨地埃达米苏萨格萨玛米达咋们那清楚的地震在江岸的巴黎巴黎那不你别忘记的那清楚的地震那不行的哦那清楚的都往出马匹有这个的地震在大亚巴黎马里当比那大三马里地震马里那不是地震当没收拾个什么没的他亲了江南的变他的格雷马里说的他亲了的都熬了就出变呀萨达呀哈巴里马里当米拉达萨万的地当都绕过可能巴里面是连乱的萨达呀哈巴里马里当米拉达萨万的地当马拉尼贝萨地一当没收到啊可怎么没打出来巴黎说的他亲爱的都做比别的就得不过哪里的人啊哎他不哪里哦一他的说起咱那个阿罗一看到一看到有没有别的别的这样吧那个路的公众出家就个里的那些病不差呢这样到那块那些病不差呢那个公众出家那些个的病的那边那个路的要用来了接接来的手续那时候培养皮带的心说什么一看到一看到因为有别人皮带这样吧那亲属路马德麦南朝呢格雷马里卡贝鲁苏来打住迪坎达古吉别西昂片西的萨拉德亚的飞机路没机路萨拉德亚的有阿库三安的石桥呢阿约里的呢阿泽就要桥塞飞机阿没机路卡米亚路呢杜德耶拉里里的阿贝们杜不用想
ရင်လာပြီးခမည်းတော်ဆွေးလာပြီးအိုးလာပြီးဖွေကြီးမေကြီးတို့တပါလက်ဇရာတရား15နှစ်16နှစ်ခမည်းတော်သာသမီတူတူမှလေးတွေတော့ခမည်းတော်မှလှကြတော့ပြီခန္ဓာကိုယ်ကြီးရုပ်ပြက်အောင်ဖြည့်ဆည်းလာသည်ဘသူလဲဇရာတရားရင်လာပြီးဆွေးလာဖွေကြီးမေကြီးတို့ကိုကိုကိုပြန်ကြည့်သမှဆန်နေဖြူပြီးသွားသေးကြိုးပြီးပြေးသေးတွန့်ပြီးခင်ဗျားတို့လက်သေးအရင်ကလေးတွေမှာပြန်ကြည့်ကြငယ်ငယ်တုန်းကလို့အဖြူရည်ကလေးတွေမရှိတော့ဘူးဖွေကြီးမေကြီးတို့ရင်းကုန်ပြီဗျဒါကြောင့်ကလေးမလေးဆိုတဲ့သချင်းမြဘုရားဖြစ်တာလည်းမပြောနဲ့ကဲဆိုသားမဤခန္ဓာယွင်ယွပြတ်အောင်ဖြစ်တဲ့ဇရာပါညွန်းဝန်းငါရေပေါင်းမိရာရှာတေချာဆိုဟိညွန်းဝန်းငါရေပေါင်းမိရာရှာခန္ဓာကိုယ်ကြီးပေါ်ဖုံးလွှမ်းထားတဲ့ညွန်းဝန်းနဲ့အရေပါလေးကိုမိနေပါတယ်တဲ့ဗျခမည်းတော်ခန္ဓာကိုယ်ဖုံးလွှမ်းထားတဲ့အရေပါလေးပြန်ကြည့်စမ်းမြို့ပေးတာကြီးချင်ကြိုက်တော့ရာဘူးလားဆောင်းတွင်းမချမ်းဘူးလားနှွေကမပူဘူးလားကျဘူးကြိုက်ရာဘူးလားစူးစူးမနာဘူးလားဓာရှာတော့နာတာပေါ့ကြည်သရီးနဲ့မှန်တော့ဒီခန္ဓာကိုအရေးပါလေးအရေးပါလေးဘယ်ဓမ္မမခံနိုင်ဘူးတဲ့တရားနာပိဿရဲ့ဘယ်လိုဓမ္မမခံနိုင်တဲ့ဟောဒီအရေပါလေးနဲ့မိပြီးတော့နေရတယ်ကြည်တရားနာပြိဿသေးသေးချာချာမြို့သူတွေနဲ့တောသူတွေရှင်းကြည့်စားတောသူတွေဆိုတာနေမှုတဲ့ထွက်နေကြရွက်ကြမ်းရေချိုးနောနှကောင်နဲ့လဲထွန်းလိုက်ရအောင်မလားခင်းခုံးလိုက်ရအောင်မလားတောင်းကြီးတွေရွက်လိုက်ရအောင်မလားကြတယ်ဒါပေမဲ့လို့ဟောဒီမြို့မှာနေတဲ့တဏ္ဍခပ်ပမခြေဆုံးကောင်းဆုံးလိမ့်နေတဲ့မိမတွေတောစုလေးတွေလို့၃နာရီလောက်နေဘူးတဲ့ထွက်ကြည့်သေတော့မဲ့မျက်နှာကြီးကြလို့ရှုံမဲ့မခံနိုင်ဘူးကြမ်းနေတာဒီထဲဘာပြောလို့မဲ့အရေးထန်းနေတော့ကိစ္စမရှိဘူးတဲ့နေဘူးတဲ့ထွက်တာတဲ့ငါအသားတွေမွဲချောက်ချောက်ကြီးအရေးပါပူတဲ့ဓာတ်လည်းမခံနိုင်ဘူးအဲ့တဲ့ဓာတ်လည်းမခံနိုင်ဘူးမှန်လားတရားနာပြိဿကြီးဒါပေမဲ့လို့နေဘူးတဲ့နေပါများတဲ့လူကအရေးချဲနေတဲ့လူတဲ့တော့ဒဏ်ခံနိုင်တယ်သဘောပေါက်ရလားပြိဿ။ဟုတ်ပါရဲ့။ကြည်တရားနာပြိဿကြီး။အဲ့ဒီအရေးပါကိုမှီတဲ့အကြောင်းကိုလည်းဟိုကဆိုပြ။အဲ့ဆိုလိုက်သောင်းကညွန်းဝန်းငါအရေးပါမှီရရှာ။အဟုတ်ပင်သေးမှမလွဲပါ။အဖုံးကြီးမရိုးရိုးဆိုပေးနေတာနော်အိမ်ကြတမျိုးဆိုချင်ဆိုပေါ့အဟုတ်ပင်သေးမှမလွယ်ဟာဒီလိုသွားရင်သွားဟာအိမ်ကြတော့အဖုံးကြီးမရိုးရိုးဆိုပေးနေတာကဲဆိုစမ်းဟိအဟုတ်ပင်သေးမှမလွယ်ပါဟုတ်ပင်သေးမှမလွယ်ပါဒီခန္ဓာကိုယ်ကြီးကဇာတိဆလာတာတနည်းသေးရမှတဲ့ကလေးမလေးကဘာတော့ဘာလဲဆိုလဲစမ်းမတကယ်ပင်စက္ခသေမင်းအစာဖြည့်ဝင်နေတော့တာသေမင်းအစာဖြည့်ရောအဲ့ဒါခုနေ့ကကလေးမလေးဆိုတဲ့ပါဠိတစ်ချင်းရဲ့အဓိပ္ပာယ်အပြည့်ဗျခန္ဓာကိုယ်ကြီးပျက်စီးအောင်ဖြည့်စီးတာဇရာတရားခန္ဓာကိုယ်သည်ညှိုးနွမ်းတဲ့အရေပါကိုမှီထားလို့ဘယ်ဓာတ်မှမခံနိုင်မှတ်သားနော်သေချာတနည်းဒီခန္ဓာကိုယ်ကပျက်စီးပြီးတော့သေရဒီခန္ဓာကိုယ်သည်တနည်းကြတော့သေမင်းရဲ့ခံတွင်းကိုသက်ဆင်းရမယ်ဒီသချင်းဆိုလိုက်တော့တရားနာပိဿသာအဖရှိရောက်လေဟဲ့သားမြနားထောင်သားနားထောင်သားခန္ဓာကိုယ်ကြီးကိုပျက်စီးအောင်ဖြည့်စီးတာဇရာတဲ့တတော်မင်းတို့ရှိအောင်လေ
ဲ့အဖေနဲ့မတူပါဘူးအဖေကကိုပြီးမင်းတို့ရဲ့ရဝဆင်းပြက်ပြီးဇရာကြောင့်ကလေးမလေးဆိုတဲ့သချင်းသိမ့်မှန်သကွဲ့ညှို့နှွမ်းတဲ့အရေပါကိုမှီတဲ့သားတို့အဖေတို့ရဲ့ကြည်စမ်းမှအရေပါနေဦးတဲ့ကလာတော့အင်မတန်ညှို့နှွမ်းနေတယ်တနေ့တော့လေသိမ့်မာတဲ့သားတို့ရဲ့တနေ့ဒီခန္ဓာကိုယ်ကြီးသင်္မင်းခန္ဓွင်းကိုသက်ဆင်းရမတဲ့ကြည်နော်ကြည်နော်ပချင်းသင်ကြလို့ရနာထောင်ညနောက်ကလေးမလေးကတပုတ်ထဆိုတယ်ဗျိသကိမိနာအာလယအေဟေတံနာနာကုဏပပူရိတံအတုသီဝဇနာအေတံကရလိခန္ဓာသမံဣဒံလို့ဆိုလိုက်ပြန်မဟဲ့ပိသာကြီးဆိုလိုက်ပြန်မယ်လို့သဘောပေါက်ရဲ့လားပေါက်ပါဘူးခင်ဗျာပေါက်ပါဘူးခင်ဗျာဟေးပါဠိဆိုတော့ဆိုသံကြားလိုက်ပြန်မယ်ပိသာကြီးသဘောပေါက်ရဲ့လားပေါက်ပါဘူးခင်ဗျာအေးမပေါက်သေးတာကိုသဘောပေါက်အောင်ခွန်ကြီးရေးထားတယ်ကိုင်ဆိုကြည့်သမ်းပါဘုမျိုးရှိစေဘုမျိုးရှိစေတိယာမိယာတိယာမိယာခန္ဓာကိုယ်ကြီးထဲမှာဟဲ့ခန္ဓာကိုယ်ကြီးထဲမှာဟဲ့ပိသာကြီးပိုးမျိုးဘလောက်တဲ့80ပါဗျာပိုးမျိုး80ရှိအကောင်ကြီးလားအမျိုးလားဟဲ့မျိုးပါဗျာအမျိုးရှိသေးတာနော်ဒါကြောင့်မနုဿတ္တဘာဝဒုံတဘောလူအဖြစ်ရခဲ့တယ်လို့ဘုရားဟောတာပေါ့ဒီထဲတချို့လူတွေကသမန်ငါရှန်ငါဘုရားစကားကပြက်ကချော်လို့ပါတယ်လူအဖြစ်ရခဲ့တယ်မနုဿတ္တဘာဝဒုံတဘောဆိုတာဟုတ်မထင်ပါဘူးတဲ့လူအဖြစ်ရခဲ့တယ်ဆိုရင်မြို့တွေကျင်းသွားမှာပေါ့တဲ့ရွာတွေငယ်သွားမှာပေါ့တဲ့လူတွေယော့သွားမှာပေါ့တဲ့အခုတော့မြို့တွေချဲ့ရရွာတွေချဲ့ရအိမ်တွေဆောက်ရများတောင်လာသေးတဲ့ဟေးလူအဖြစ်ရခဲ့တဲ့ဆိုတာဟုတ်ဖူးกว่าတဲ့လွဲပါတယ်กว่าတဲ့ကိုးလားဖေလားဆိုတယောက်တော့ဘယုတ်ဒုက္ခဆန်တဲ့လူတွေဘုရားဟောဖြည့်စည်းပြီကိုးလားဖေလားသူတို့တယောက်မြန်နာလာတွတ်တဲ့တရားနာပရိသတ်ကြီးကဲလူအဖြစ်ရခဲ့ဘုံကျုပ်ကခမည်းတော်ကိုသေသေးချာချာပြမယ်ပရိသတ်ကြီးခမည်းတော်အိမ်နေဆောင်မထားဘူးလားကျုပ်စိတ်ချင်းရပါ။ဇာယုံတဲ့လူတွေရှမ်းလာအောင်လာတဲ့အိမ်မဆောင်ရတဲ့လူကအများကြီးပါနော်။ဟုတ်တယ်အိမ်မရှိရမရှိဒီအတော်များတယ်နဲ့တူတယ်။တခါတော့မတွေအိမ်မဆောင်ဘူးအိမ်မရှိဘူးဆိုရင်ကျုပ်ချင်းရတဲ့လေအိမ်ဆောင်ရင်လည်းပြောကြပါ။ပေးသားကြီးခမည်းတော်အိမ်တွေဆောင်မထားဘူးလား။ဟုတ်ပါပါ။အော်တရားဝဲလာတဲ့လူတွေအကုန်အိမ်ရှိနော်စိတ်ချမ်းသာတော့ပါပြီ။ဒီလိုလည်းလောက်ပါဦးမှာပေါ့ခမရတို့ဟာ။ဒါအိမ်နေဆောက်ထားတော့ဘုရားကြီးဘယ်သူနေဖို့ဆောက်တာ။အေးလူတွေနေဖို့လူတွေနေဖို့ခမရတို့ဆောက်တဲ့အိမ်ဒီမှာဘုရားကြီးဘယ်သူတွေနေကြတော့။ဟုတ်ရဲ့လား။ဒီမြို့သတိထားဖြည်လူနေဖို့အိမ်နေဆောက်ပြီးခမည်းတော်အိမ်နေဘသူတွေနေကြတော့တပည့်တော်တို့ဆိုတာလဲလူပဲဘာပြုလို့ပြောင်းသွားတာလို့ခမည်းတော်ပြောလိုက်တာကလူတွေနေပါတယ်ဖယားလို့ပြောပေမဲ့လို့ကျုပ်ကလူတွေရင်မကဘူးထင်တယ်နော်ကဘူးထင်တယ်နော်တော်ရွာတရွာသွားဟောတာပရိသတ်ကြီးလူတွေနေဖို့ဆောက်တဲ့အိမ်ဘသူတွေနေတုံးဆိုလူတွေနေပါတယ်ဗျာတဲ့ပရိသတ်ကြီးခုံးရလာဆိုကလေးတွေကတိတ်ဆန်နေနေပါဘာအဲ့ဒါလို့လဲမလုံနဲ့လေလို့လူနဲ့တိတ်ဆန်ရောနေတယ်လို့ဖြေပါကွာလို့ပရိသတ်ကြီးခင်ဗျားတို့ဆောက်တုံးကတော့လူနေအိမ်ပရိသတ်ကြီးနေတော့ဘသူတွေနေကြတော့ไกลูยอตริษสารยอย่อนี่เนเน่มีแม่ปริษาจีย่อนี่ได้ลูเนตริษสารขะมย่ารู้ไอ้บะดูก็เมียรู้เอซินซาแห่ซินซาแห่
ိမ်မြောင်တို့တောက်တဲ့တို့ပွေစိတ်တို့ကိုဟတ်တို့ခြာဖုံးတို့ရဖိုးတို့စဉ်းစားဟဲ့ပရိသတ်ကြီးလူနေဖို့ဆောက်တဲ့အိမ်ခမည်းတို့လူနဲ့တရိษံရောနေတယ်ဆိုတော့နေတဲ့လူနဲ့တရိษံဘသူကများတို့လူအဖြစ်ရခဲ့တာငါပြောနေတာဟိကဲအပြင်းမဲ့ရှိတာထားပါတော့လေနော်ခင်ဗျားတို့အလွန်သိကြပါလေအပြင်းမဲ့ရှိတာတော့ငါးရကောင်ဥရာကြီးပါကတဲ့ချီဥကုလဆယ်လလွယ်ပါတယ်လို့သိကတဲ့ချီဥငါးတယ်ခင်ဗျားတို့အိမ်ရှိတဲ့ခွေးတွေနွားတွေဝက်တွေမွေးတာတပြုံကြီးခင်ဗျားတို့လူတွေသုံးမှွာဘူးဆိုလွန်းနေပြီသုံးမှွာဘူးဆိုတာတောင်ပူးထွက်လာတာမဟုတ်တယောက်ချင်းထွက်တာအဲဒီလောက်ထိအောင်ပြောမကောင်းပါဘူးဟိုလွယ်ပါတယ်ဆိုတဲ့လူတွေအတွက်ကျုပ်ကစိတ်ထဲမှာတရားနာပိဿာဖယားစော်ကားတဲ့ထင်လုံးလို့ကျုပ်ပြောနေတာမှန်လားတရားနာပိဿာကြီးမှန်ပါဗျာဒါကြောင့်တရားနာပိဿာကြီးအဲ့ဒီအပြင်ဘက်ရှိတာတွေထားပါတော့ခမည်းတော်လူနဲ့ရောနေတာကျုပ်ပြောမယ်ဒကမကြီးတွေခမည်းတော်ခေါင်းပေါ်ဘာတွေပါတော့မှန်ပါဗျာသမင်းနေအရင်ဖြေပါပိသာကြီးခေါင်းမော့ဘာတွေပါတော့သမင်းနဲ့ဘာတွေရှိတော့မင်းရအောင်မဲ့တက္ကမကြီးကိုခမည်းတော်လူတယောက်ခေါင်းပေါ်မှာတန်းတကောင်နဲ့လားအများကြီးလားအဲလူဖြစ်ရခဲ့တာကျုပ်ကတော့ပေါ်အောင်ပြောနေတုတ်လို့မနိုင်နိုင်ဘူးအချုပ်မိမတွေများဘုန်းကြီးတွေဆုံးကကြွလာတာမမြင်ဘူးရှေ့ကမိမနောက်ကမိမကဒူးနှလုံးနဲ့ခွာရှိကလူဇက်ကျိုးမတက်တကြွကြွတုတ်ဒီထက်ရှိကမိမကပြောတယ်ကောင်းလိုက်တာကိုယ်သက်ကြနှမျောတယ်သူများအသက်သက်တာကောင်းတယ်ဘာများသွားရလာခံတယ်မသိဒါကြောင့်တရားနာပရိသတ်ကြီးခမည်းတော်ခေါင်းပေါ်ရှိတာကိုထားပါတော့အခုတီဟိုကကလေးမလေးဆိုနေတဲ့သချင်းကိုပြန်ကြည့်လိုက်ခန္ဓာကိုယ်ရဲ့ရှိတဲ့ပိုးတွေကိုယောက်လာပြီးပိုးအမျိုးပေါင်းဘယ်လောက်ပါလဲအကောင်ရဲ့မဟုတ်ဘူးတော့အမျိုးရှိသေးတာဟဲ့လူမွားရခဲ့ဖို့ကြည့်လိုက်စားဒါကြောင့်ငါတို့လည်းတွေစားတဲ့အာဟာရကိုအဲ့ဒီပိုးကိုစားရအောင်တပုံခွဲပေးရသည်ဆိုတာဦးလာဝိဒာပြားနားထောင်လို့ကြားဘူးပါတဲ့ပိုးစားလောင်ပြီးဆိုတာမယလာပိသကြီးဒီတော့တရားနာပိသကြီးပို့အမျိုးတွင်80ပိသတမျိုးတမျိုးမှပိသကြီးဘယ်နှစ်ခုရှိတယ်ထင်တော့တမျိုးမလုံးနဲ့လေတမျိုးတည်းဘယ်နှစ်ခုရှိတယ်ထင်တော့ခင်ဗျားလူလူပေါ်ဟုတ်ဗျအခုရင်တရားနာလာတာလူတွေပဲတမျိုးတည်းမှမဟုတ်ဘဲနဲ့ gain ခမည်းတော်လည်းနှစ်ခုပဲဘာအခုတော့ဆိုတော့ယောက်ျားတစ်ခုမိန်းမတစ်ခုဘုန်းကြီးလိုပညာတင်များနေပြီဘုန်းကြီးလည်းတစ်ခုပဲဦးစင်းလည်းတစ်ခုကိုရင်လေးလည်းတစ်ခုပဲအဖွားကြီးလည်းတစ်ခုပဲမိန်းမမျိုးလေးလည်းတစ်ခုပဲပေါက်စာလေးလည်းတစ်ခုပဲတစ်ခုတည်းဘလောက်များများချုပ်လိုက်တော့လဲနှစ်ခုပဲ gain ပြီရောပေါ့ခင်ဗျားတို့လိုတရားနာပရိသတ်ကြီးပိုးတမျိုးတမျိုးမှတရားနာပရိသတ်ကြီးတစ်ခုတည်းမဟုတ်ဘူးပိုးဒီကတစ်ခုပိုးမကတစ်ခုဘယ်နှစ်ခုလုံးပရိသတ်တစ်ခုပါဗျာဒီနှစ်ခုကဒီတိုင်းရနေရလားပရိသတ်တစ်ခုပါဗျာဘယ်နေမလို့များခင်ဗျားတို့လိုပေါ့ဒီတစ်ခုကဟိုတစ်ခုလိုခြင်းဟိုတစ်ခုကဒီတစ်ခုလိုခြင်းအဲခင်ဗျားတို့လိုပေါ့ဗျာခင်ဗျားတို့ယောက်ျားကမိန်းမကိုလိုခြင်းမိန်းမကယောက်ျားလိုခြင်းလို့ရကြတယ်လို့သူတို့လည်းတစ်ခုနဲ့တစ်ခုလိုခြင်းလို့ရတော့ပရိသတ်ကြီးအဲ့ဒီနှစ်ခုကလည်းဒီတိုင်းရနေပါမလားမရပါဘူးဗျာ။ဘယ်နေလိမ့်မတို့များအခုကြီးနှစ်ခုရှိမှတော့အခုသေးသေးလေးတွေထွက်ထွက်လာ။ခင်ဗျားတို့လိုပေါ့ဗျာ။ဒါကြောင့်တရားနာပရိသတ်ကြီးကလေးမလေးကဆိုနေသည်ဘာရဘာရဲဆိုလိုက်စမ်းပါ။ပုံမျိုးရှိစေကီယာမီယာသာဖွာရမစင်စွန့်ရာသာဖွာရမစင်စွန့်ရာပြောင်းသွားနေကြတာသာဖွာရမစင်စွန့်ရာဒုက္ခနာကိုကြီးတဲ့မှာဟေးလူတွေလိုပဲဗျသူတို့ကလည်းအိမ်အောင်ပြုကြတယ်
တို့ခန္ဓာကိုယ်ကြီးကသူတို့မင်္ဂလာဆောင်မန္တကြီးကြလို့အိမ်အောင်ပြုကြတယ်အိမ်အောင်ပြုပြီးတော့အဲ့ဒီထဲတောက်ဖွားကြတယ်တောက်ဖွားတဲ့ဆေယုံကြီးကြလို့ပြီးတော့သူတို့ကကျင်ကြီးကျင်ငယ်စွန့်ကြတယ်သူတို့ရမစင်ဦးအိမ်သာကြီးကြလို့ဟဲ့တို့ခန္ဓာကိုယ်ကြီးကဓာတ်ဆောင်တရားနာပရိသတ်ကြီးကလေးမလေးဆိုနေတဲ့သခင်ဖျားဖြစ်တယ်ဆိုတာဖေတော့မောင်တော့မဟုတ်ဟုတ်ရဲ့လားပရိသတ်ကြီးဟုတ်ပါဘူးဆိုတော့မှပုံမျိုးရှိစေပုံမျိုးရှိစေဤယာမီယာသာဖွားရမစင်စွန့်ရာသာဖွားရမစင်စွန့်ရာပြောပါစွာနေကြတာသာဖွားရမစင်စွန့်ရာတခေရန်တွေ့တော့ခေလုံကြီးရဲ့တန်ထမခေလုံကြီးရဲ့တန်ထမဒီနေရာအတော်ပါတယ်နော်စီးမပြေဘူးမအောင်မင်းတကယ်တော့တွေ့တော့ဆေးလုံးကြီးရဲ့တန်တမတက်တဲ့နဒူနဲ့တန်အမသူကဒီတိုင်းကောင်းအောင်ပါကိုမဟုတ်ဘူးစီးမပြည့်ဘူးအောင်းမေးမှာစိုးရင်လို့ကဲပါလေဆိုလိုက်တော့မှတကယ်တော့တွေ့တော့ဆေးလုံးကြီးရဲ့တန်တမဆေးလုံးကြီးရဲ့တန်တမအပုန်နန်ဝေးလေတီကမစင်ခီတော့ဥပမာနောက်ဆုံးမတော့ဤခန္ဓာအနှစ်ကင်းလို့နေပြန်တော့ငါပြောတော့ပမာတူလောတာပမာတူလောတာကဲတရားနာပရိသတ်ကြီးသဘောပေါက်ဗလားပရိသတ်ဟေးဖျားဖြစ်တယ်ဆိုတော့အဲ့ဒီသချင်းတန်ကိုသာအဖရှစ်ယောက်ကြားတော့လေနှစ်သိန်းချင်းနဲ့ကမ္ဘာတစ်သိန်းချင်းမှဖြစ်တော်မူကြတဲ့ဣစေကဗုဒ္ဓခေါ်တဲ့ဖယငယ်ရေဖြစ်ကုန်ကြသည်ဆံမုတ်စိတ်ရိပ်ပြီးဝါ60ရောက်မထွေကြီးခဲ့သောသင်္ကန်းသဝိကပရိခယအပြည့်အစုံနဲ့ဣစေကဗုဒ္ဓဖယားရေဖြစ်ကုန်ကြသည်ဘယ်နှစုရောမိစ္ဆာခန္ဓာကိုယ်ကြီးကလေးမလေးသချင်းတန်မကြားတော့ကတော့သူတို့သဘောမပေါက်သေးဘူးပေါ့ပေါ့ရလားပြိသ။ဟုတ်ပါဘူးခင်ဗျာ။အော်အတိတရားတွေကွယ်ပြောက်အောင်အဝိဇ္ဇာကြီးကဖုံးထားတော့တဏှာသမှုရိယဆိုတာလေးနဲ့သူတို့ပျော်မွေ့ပြီးတော့လာကြသကိုပြိသ။ဒါကြောင့်ဒီခမည်းတော်ကျွတ်တို့ရဲ့ခန္ဓာကိုယ်ကြီးလည်းပဲခမည်းတော်ကျွတ်တို့မမုန်းသေးလို့ပါ။မယွန်းသေးလို့ပါ။ခန္ဓာကိုယ်ကြီးရဲ့အပြစ်ကိုမမြင်သေးလို့ပါပြိသ။မြင်လာရင်ခင်းတွဲနိုင်ပါမလားပြိသ။မသိသေးလို့ပါပြိသသိရင်ကောင်းနိုင်ပါဦးမလားပြိသမှန်ပါပါဘုရားအလေတချို့လည်းသိရသားလည်းကောင်းနေတာအများကြီးပေါ့ဒီတော့တရားနာပြိသကြီးမသိတော့ငါကောင်းပြင်မယ်လို့သိရင်မကောင်းမနဲ့မကောင်းမှသိလာရင်ပယ်ဖို့မတော်ဘူးလားမှန်ပါပါပယ်ကြပယ်ကြမောင်တုတ်ကြီးနဲ့မိအေးပယ်သွားသလိုပေါ့လေပြိသကြီးဘသူနဲ့ဘသူပယ်သွားသလိုတော့မောင်တုတ်ကြီးနဲ့မိအေးဟဲ့ပရိသတ်ကြီးဘသူနဲ့ဘသူတော့မောင်တုတ်ကြီးနဲ့မိအေးပါဗျာအော်ကျွတ်တို့ဗမာပြည်ကမောင်တုတ်ကြီးနဲ့မိအေးမောင်တုတ်ကြီးကသံတဲ့ပစ္စည်းတွေတယွင်းတို့ဒူးတို့ဒသင်းတို့လှုပ်ပြီးရှမ်းပြည်ရှမ်းရွာသွားရောင်းသကိုဗျသွားရောင်းတော့တရားနာပရိသတ်ရေသွားကန်ဤမိအေးကသွားကန်ဤမိအေးကမှားတယ်ကိုယ်တုတ်ကြီးတဲ့သူများတိုင်းပြည်သွားရမှာနော်တဲ့ရှမ်းပြည်ရှမ်းရွာဆိုတာပညာတွေပေါ်တဲ့ဟောသူများကျွေးတိုင်းလည်းမစားနဲ့ပြီးတော့လေသူများအရကိုသူများမကြိုက်တဲ့နေရာကိုတုတ်ကြီးတော့ကျင်ကြီးကျင်ငယ်မစွန့်နဲ့နော်ကျင်ကြီးကျင်ငယ်စွန့်လို့သူတို့မကြိုက်တဲ့နေရာစွန့်ပြီးရင်ပြုတ်စားလို့တော်နဲ့ကျုံနဲ့ပြန်တွေ့ရမှာမဟုတ်ဘူးကိုတုတ်ကြီးကျုံမှားတဲ့စကားနားထောင်သွားပါမောင်တုတ်ကြီးကလည်းအေးပါကွယ်ငါသာပြောနေမင်းလည်းပဲအိမ်ထဲကအိပ်ပြင်းမထွက်နဲ့နော်မင်းကသနခါတွေဖုံးလုံးအောင်လိမ့်ပြီးတော့ထွက်လဲတတ်တယ်ငါမရှိတော့မင်းကြိုက်တတ်တယ်သနခါမလိမ့်မဲထားပိုးကောင်းတော့နှမရဲ့ဟိုလူတွေတလောက်ပြောမထင်ပါဘူးကျုပ်ကရှာရှည်နေတာပြောလေသလားလို့ပေါ့ဗျာကဲတရားနာပြေသာမိအေးကရေဆာရင်တောက်ဖို့ရလှင်းတော်မီဝါကြည့်တော့ချိတ်ပေးလိုက်သွားပြီမောင်တုတ်ကြီးရှမ်းပြည်ရှမ်းရွာရောက်တော့တရားနာပြေသာနောက်ခွေးသွားခြင်းမျိုးပြေသာမောင်တုတ်ကြီးပါသွားခြင်းအော်သူများတိုင်းပြည်ကျင်ကြီးကျင်ငယ်မစွန့်နဲ့တဲ့မိအိမ်မှလိုက်နောက်ခွေးကလည်းသွားခြင်းဒုက္ခပဲ
အလေအပြံမီအင်းနဲ့တွေ့မှာမဟုတ်ဘူးဒါကြောင့်လူပြူစားမခံရအောင်ရေစာရင်တောက်ဖို့ချိတ်ပေးလိုက်တဲ့ဝါကြည့်တော့ထဲမောင်တုတ်ကြီးနောက်ခွေးတွေသွားပြီရှင်းတယ်လို့သွားတာဗောပိကနောက်ခွေးတွေသွားပြီတရားနာပိကရှမ်းပြည်လှည့်ရောက်လိုက်တာဒါကြီးကမေ့ပြီးတော့ပြားလာတော့လည်းမသွန်မိဘူးဗမာပြည်ပါလာပြိသာကြီးပါမလာဘူးလားပြိသာပါလာတော့တရားနာပြိသာအိမ်ရောက်ပြီးအေးကကိုတုတ်ကြီးမလီတော့ချိုးရည်တန်နေနဲ့ရေလေးမိုးလေးချိုးကြည့်ဦးလေမောင်တော်ကြီးကရေမိုးချိုးထွက်သွားမိအေးကတရားနာပြိသာလှဲပေါ်တက်ပြီးလက်ဆောင်ရှာတာဗောလဲပေါ်တော့လက်ဆောင်မတွေ့ဘူးလှဲနောင်ပြီးရောက်တော့ဝါးကြည့်တော့ငုတ်နန်းလိုက်ရက်ကကြာအနတ်ငါပြောင်းနေတော့မိအေးအထင်မှားကြည်စံကိုတုတ်ကြီးငါချစ်ရှာလွန်းလို့ရှမ်းပြည်ရှမ်းရွာကရှမ်းပဲဖုတ်တယ်လက်ဆောင်ယူလာတယ်မာဝေကြော်မပဲဆိုပြီးတော့မောင်တုတ်ကြီးပြန်မလာခင်မိလေးဖိုးတဲ့အိုးလေးဆေးကြောပြီးတော့ဖိုးပေါ်တယ်လိုက်စီနဲ့ကျက်သွန်လေးလှီထဲကျက်သွန်နဲ့စီကျက်လောက်တော့မှတရားနာပြိသာမိအေးကဝါးကြည့်တော့ထဲကရှမ်းပဲဖုတ်တယ်အကုန်သွန်ထဲလိုက်ညွန်နန်လေးထွက်လာတော့ဘေးအိမ်တွေကမေးတယ်ဟဲ့မိအေးကြီးဘာဒီကြောနဲ့မှွေးလာကြည့်လားအေးမေကိုတုတ်ကြီးရှမ်းပြည်ကယူလာတဲ့ရှမ်းပဲဖုတ်ဝိအိနေကပြောတယ်အေးတဲ့တို့လည်းလက်ဆောင်ပေးပါဦးတဲ့ပါရကဝါကြည့်တော့တလုံးနဲ့နဲ့ရဲတဲ့များများတော့ပေးနိုင်ဘူးတဲ့ကြက်လောက်မှပကံနဲ့လာခဲ့တစုံစီပဲတော်ရေးတဲ့ရှမ်းပဲဖုတ်လည်းကြက်ရောတရားနာပြေသာဝိအိနေကလာတော့တစုံစီလက်ဆောင်မျှပေးလိုက်ကျော်ပြီးမှတော့စားယုံရှိတာပြန်လာပြီမောင်တုတ်ကြီးမောင်တုတ်ကြီးပြန်လာတော့ထမင်းမွဲပြင်းပြင်းပြီးတော့ရှမ်းပဲဗုဒ္ဓတရားနာပြိသာအလဲတဲ့ပကကြီးနဲ့ခလဲကောင်ကမမမမြဘောမိအဲ့ကလင်းကိုယူသေးတော့တရားနာပြိသာဥဥဖြားဖြားဇွန်းနဲ့မောင်တုတ်ကြီးပကများနဲ့ပုံပေးလိုက်မောင်တုတ်ကြီးကဗာပြောကောင်းမလဲတရားနာပြိသာကောက်လွေးလိုက်လွေးရင်းမောင်တုတ်ကြီးကပြောတယ်ဟေးမိအေးဘာတုံးတော့မင်းရင်တော့ငါတလောင်းမချစ်အောင်မင်းတော့ဆန်းလို့တော့ချစ်လို့ယူလာမဟုတ်ဘူးတဲ့မင်းနဲ့ငါနဲ့ရလာတာကြာပြီအရင်တော့ကမင်းငါတလောင်းကောင်းတဲ့ဟင်မျိုးချက်မကျူးအတော်ရတာတွေ့ကောင်းတယ်ဆိုပြီးတော့လည်းအိမ်ကျရှမ်းပဲဗုဒ္ဓေလှုပ်စားမနေပါနဲ့ဒါနဲ့တရားနာပြိဿရေမောင်တုတ်ကြီးကစားရင်ဝါရင်နေပါဦးကွယ်မင်းရင်တော့ငါတလောင်းမချစ်ဘူးဒီဟင်းမျိုးမင်းငါတခါမှချက်မကျွေးဘူးအောင်မယ်တော့ဒီဟင်းမျိုးချက်ကျွေးရအောင်တော့ကလည်းဘယ်တော့မှဒီလိုလက်ဆောင်ကောင်းယူခဲ့ဘူးလို့စာရင်ဝါရင်ပြောနေတာပေါ်ရတော့မှာတောက်မီးလေးကလည်းလွေးမင်းတော်ပြောတာလည်းမပြောနဲ့ကောင်းတကူတော့ဒါပေမဲ့တော်ပန်းလာတယ်လဲဆောင်ဟေးမီးအေးတော်ငါလည်းဘာလဲဆောင်မှမယူခဲ့ဘူးမင်းတော်မသိကြောင်ဆောင်မနေပါနဲ့တော်ယူလာတယ်ရှမ်းပဲဖို့ဟေးဟဲ့မိအေးနေအောင်ညီပြောလို့သာရှမ်းပြည်ရှမ်းရွာသွားရှမ်းပဲဖို့ငါတော့မစားခဲ့ရမေတော်ကမသိကြအောင်ဆောင်းမနေပါနဲ့တဲ့လှဲနောက်ပြီးဝါကြည့်တော့ထဲတော်ချိတ်လာတယ်ဘာပြောကောင်းလဲမောင်တုတ်ကြီးအော်မောင်တုတ်ကြီးအမဟိဟုတ်တော့ကိုတုတ်ကြီးဘာလို့အနာလို့ကျုပ်လဲစားပြီးပြီတော့အာမိအေးရောတဝုံးဝုံးနဲ့အန်လိုက်တာသူတို့ပဲလို့ဝင်အညာပဲမဲလို့ဘေးအိမ်တွေကလည်းဟင်းစားကောင်းတဲ့အကြောင်းလားပြော
ာဖြစ်ရလိမ့်မှားဗလားဆိုအသိနဲ့အဖွဲနဲ့တဲကြောက်စရာကောင်းဟဲ့မောင်တော်ကြီးနဲ့မိအေးဟဲ့မောင်တော်ကြီးဗျာကွယ်ရှမ်းပြည်ကမင်းယူလာတဲ့ရှမ်းပဲပုတ်စားကောင်းတယ်ဟုတ်ဗျာထုတ်ကားပဲခင်မင်းဖေးနေပေးတလားအော်သူတို့တောင်းလို့ကြုံလဲတဇွန်ကြီးအေးထုတ်ကားပါဗျာအော်အော်နဲ့အနော်ဟဲ့မောင်တို့ကြီးဗျာမင်းတော်ဟဲ့မင်းတို့ညီတို့ဘာလို့အညာတာတို့မောင်တို့ကြီးကပြောတယ်ဗျာမင်းမနေပါနဲ့မပြောပါရစေခင်ဗျားတို့အပြန်ရတော့ဟဲ့နေပါဦးကွမင်းတို့ဘာလို့အနာတို့ကိုင်းမြာမထူးပါဘူးစာမိတဲ့လူချင်းဆိုတော့ပြောရတော့မှာဗျာခမည်းတော်ပေးလိုက်တာရှမ်းပဲဖို့မဟုတ်ဘူးဟင်ဘာတွေတော့လူလဲစားပြီးပြီအဲ့ဒါရှမ်းပဲဖို့မဟုတ်ဘူးပြောမိအေးကသူများတိုင်းပြည်ကျင်ကြီးကျင်ငယ်မစွန့်နဲ့ရှမ်းပြည်ကလူပြူစားလိုက်မယ်ဆိုပြီးတော့လှဲနှောင်ပြီးဝါးကြည့်တော့ချိတ်ပေးလိုက်တယ်ဗျာရေစာရင်တော့ဖို့ဧလိရေတော့ဖို့ချိတ်ပေးတာနဲ့ရှမ်းပဲဖို့နဲ့ဘာဆိုင်နှုန်းကွຍາຈົກກະຕຸມຍາອ້າຍຈິນຍີ້ຈິນແກມສົນແຮ່ເດອဲ့ດີວາຈີດອກແທ້ຈົກນောက်ເພີຕົວລະດາອີອဲ့ດານະຊາມເບບຸນະບາໄຊນົງກ່ເຍຍາອဲ့ດາມີເອກາວາຈີດອກແທ້ກະນောက်ເພີດີຊາມເບບຸຫມັດປີເມເມເມອາພີ້ອ້າຍກະເຮົາກໍໄວ້ຫັນຍາလဲနိုင်နိုင်ပြီးအန်လိုက်ကြတာတရားနာပိသတဝောဝောနဲ့တော်ပါသေးရဲ့တရားနာပိသသူတို့ဘုန်းကြီးကြောင့်ဆုံးရင်မထဲလို့လိမ်မျိုးပြောခြင်းပြောရော့ကိုဘက်ကလွတ်အောင်ရှောင်မဒါပတိဒီလိုပါတရားနာပိသဟိုမောင်တုတ်ကြီးကညနေပိုင်းပြန်လာတော့ညနေစာဆိုတော့ဘယ်ကြောင့်ဆုံးရင်လောင်းဖြစ်လိမ့်မနေ့ပိုင်းဆိုရင်ပါခြင်းပါလာဦးဒီတော့မှတရားနာပရိသတ်ကြီးမစင်းမှမသိတုံးကကောင်းတယ်ဘာလို့ကောင်းပါလဲညော်နံကလေးကဖုံးထားတော့မစင်းနဲ့မပေါ်စားပြန်တော့လေအရသာကရှိနေသည်ရှိနေသည်ဒါကြောင့်တရားနာပရိသတ်ကြီးခမည်းတော်ကြွတ်တို့လေမောင်တုတ်ကြီးကိုစံထားလို့လင်မယားနှစ်ယောက်နဲ့ဘွေအိမ်နေဟောတရားနာပရိသတ်နောက်ထပ်အရင်တုန်းကတော့ဖြင့်မစင်မှန်းမသိလို့စားခဲ့တော့လည်းမစင်မှန်းလဲသိရောကြောတဲ့ဒဲအိုးခတ်တဲ့ပကံစွန်းအကုန်လုံးစီရတဲ့လွှင့်ဖြစ်ပါတယ်ဗျာနောက်ထပ်စားသေးလားပြိဿကြီးမစင်မှန်းမသိလို့ကောင်းမင်မယ်လို့တရားနာပြိဿကြီးမစင်မှန်းသိလာတော့ကောင်းသေးရဲ့လားမစွန့်ပြစ်ကြဘူးလားဒါကြောင့်ခမည်းတော်ကျွတ်တို့ခန္ဓာကိုယ်ကြီးလဲခုနေကတော့ငါဖျားဖြစ်အောင်ဆိုလိုက်တဲ့ကလေးမလေးဆိုတဲ့သချင်းလူများသဘောကျပြီးတော့သာအဖရှိရောက်ပစ္စည်းကဗုဒ္ဓရည်ဖြစ်ကုန်သလိုဒီခန္ဓာကိုယ်ကြီးယွန်းမမုံမကြောက်မလန့်မအခုတော့ခမည်းတော်ကျွတ်တို့တွေကအဝိဇ္ဇာဆိုတဲ့ညှော်နှံကလေးဖုံးထားတော့တဏှာဆိုတဲ့အရသာကိုကောင်းတယ်လို့ထင်နေကြပါသည်မှန်လားပြိဿကြီးကဲဒါကြောင့်ပရိသတ်ရေအဝိဇ္ဇာညှော်နှံကြီးကိုဖြင့်ခမည်းတော်ကျွတ်တို့ပညာဆိုတဲ့အလင်းရောင်နဲ့ယူပြီးတော့တရားနာပရိသတ်ကြီးစွန့်ပစ်ဖို့မတော်ဘူးလားပရိသတ်တဏှာသမှုရယကြီးခွာဖို့မတော်ဘူးလားတော်လေဆိုရင်ဖြင့်တချင်းတန်ကြလို့ပြီးဟိုမှာဖျားဖြစ်တဲ့ဇက်လန်းပြီးရှေးပိုင်းမှာအခုနှိဋ္ဌိတန်းသွားပါပြီဗျာမှန်လားပရိသတ်ကြီးဒါကြောင့်ခိတ္တခဏလေးရပ်ဆိုင်လို့ဟပရိုင်းပေးပါမယ်ဖြတ်ပိုင်းကလေးနဲ့အခန်းရှင်များလဲလူလုံးကကြုတ်ထာမှာလာပြီးတော့လူနိုင်ပါတယ်ဒီလိုအခန်းမတတ်နိုင်ဘူးဆိုလဲငါးကြက်30အစိတ်30 50တရားမိမိတို့တတ်ဆွမ်းသမျှကြိုးစားပြီးတော့လူထောင်နိုင်ကြပါစေကုန်သတည်း